မင်္ဂလာပါနိုင်ငံတကာမြန်မာသတင်း PNI ရဲ့စက်တဘာလ24ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိတိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့ BNI အဖွဲ့ဝင်အဖွဲ့အစည်းတွေကသတင်းထောက်တွေပေးပို့ထားတဲ့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါသတင်းလွှာတွေထဲမှာတော့ကချင်ပြည်ပူတာအိုကဘိုးဘွားတွေအတွက်ဆေးဝါးနဲ့အစားအသောက်တွေဘာကြောင့်လိုအပ်နေတာပါလဲကရင်နီပြည်မှာအွန်လိုင်းလောင်းကစားတွေကိုပိတ်ပင်လိုက်တာကြောင့်အင်တာနက်ဆိုင်တွေအပေါ်ဘလူတက်ရောက်မှုတွေရှိလာမှလည်းကရင်နီပြည်ဖရူဆိုမြို့နယ်တဲကရွာတရွာမှာဘာကြောင့်ရွာလုံးကျွတ်နေပါပြောင်းရွှေ့ဖို့ဖြစ်လာတာလဲဆိုတာနဲ့မွန်ပြည်နယ်ထဲမှာပိုပြော့များပြားလာနေတဲ့မြေမြုံပိုင်းအတွက်ပြည်သူတွေကဘာတွေကိုတောင်းဆိုနေကြသလဲဆိုတာတွေအပြင်တခြားစိတ်ဝင်စားစရာသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်ခုပထမဆုံးအနေနဲ့ကချင်ပြည်ပူတာအိုမြို့နယ်ထဲမှာရှိတဲ့ခိုကိုရမဲ့ဘိုးဘွားတွေအတွက်ဆေးဝါးနဲ့အစားအသောက်အကူအညီတွေလိုအပ်နေတယ်လို့အကူအညီပေးနေတဲ့အဖွဲ့တွေကပြောပါတယ်အသေးစိတ်ကိုတော့မြစ်ချနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်လက်ရှိအချိန်ပူတာအိုဒေတာမှာဆေးဝါးရရှိဖို့ခရင်နေတဲ့လို့ရှိရဆေးဝါးတွေလေးဈေးချင်းမြင်တာကြောင့်ဆေးဝါးလိုအပ်ချက်ရှိနေတယ်လို့ဘိုးဘွားတွေကိုနေလေးဆောင်ရှောက်ပေးနေတဲ့ဘဝရင်လူငယ်လူမှုကွန်ရီရဲ့အဖွဲ့တာဝန်ခံကမြစ်ချနာသတင်းချန်နယ်ကိုအခုလိုပြောပါတယ်အဓိကကတော့ဆေးဝါးတွေတက်လက်နေတယ်သူတို့ဒီမှာလဲပိုးပွားနဲ့ပတ်သက်ပြီးမှလူရှင်လည်းမရှိဘူးတက်ချက်လည်းမရှိတဲ့ခါကျတော့ဒီဘက်မှာလဲအားနေနေတယ်ကောနော်ဟုတ်ကဲ့ဟာရမျိုးတော့ပိုင်းဆိုင်ရာမှာကျတော့အများနေဖြစ်တဲ့ခါကျတော့အနေချင်းတပ်ပတ်ပို့တာတော့ရှိတယ်အရင်လိုတိတိမင်းမီတော့မလုပ်ပေးနိုင်တော့ဘူးဘူတောင်မျိုးနေတဲမှာကိုကိုရမင်းပိုးပွားအယောက်80ကျော်ရှိရဲ့အပြင်နေလေးဆောင်ရှောက်ပေးနေတဲ့အဖွဲမှာလဲငွေရေးချေးခက်ခဲတာကြောင့်အရင်ကလိုဆေးဝါးပိုင်းနဲ့အာဟာရပိုင်းဆိုင်ရာလိုအပ်ချက်တွေကိုတိတိယောက်မကူညီပေးနိုင်တဲ့အခြေအနေဖြစ်နေရလို့ဆိုပါတယ်ဘူပွားရီထဲမှာအမြဲတမ်းဆေးဝါးမိဝင်နေရတဲ့သူတွေလေးပါတာကြောင့်ဘူပွားရီအတွက်ဆေးဝါးတွေလိုအပ်နေတဲ့အပြင်စမ်းစီစားစားတဲ့အချိန်ကစားတော့ကုန်တွေလေးလိုအပ်မှုတွေရှိနေရလို့ကုညီပေးသူတွေကပြောပါတယ်။တရှိချိန်မှာတော့ဘူတောင်မျိုးမသားမကနေရအနှံ့ပြားမှာဆေးဝါးရရှိဖို့ခက်တာနဲ့ဈေးချင်းမြင့်နေရဖြစ်ပါတယ်။ဘူတောင်မျိုးမှာတော့လမ်းပိတ်တွားကလေးကဆေးဝါးရရှိဖို့ခရင်သွားသလိုတရှိကောင်းတွေဝင်လာတဲ့နောက်ပိုင်းမှာလည်းကုန်စည်နှုန်းတွေတိတိတတ်တာဈေးကျသွားတာမရှိသေးဘူးလို့သိရပါတယ်။ကရင်နီပြည်မှာအွန်လိုင်းလောင်းကစားလုပ်တဲ့သူတွေကိုထိရောက်စွာအရေးယူမှာဖြစ်တာကြောင့်အွန်လိုင်းလောင်းကစားလုပ်တဲ့သူတွေကိုလက်ခံတဲ့ Starlink Internet ဆိုင်တွေအနေနဲ့တာဝန်ခံရမယ်လို့ကရင်နီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC ကပြောဆိုလိုက်ပါတယ်။အသေးစိတ်ကိုတော့ကနရာဝတီ Time ကမော်လေးမြာအစူစီထားပါတယ်။အွန်လိုင်းလောင်းကစားလုပ်သူတွေကိုဝန်ဆောင်မှုပေးတဲ့ Internet ဆိုင်တွေအနေနဲ့တာဝန်ခံရမယ်လို့ IEC တွေးမှုနှစ်ဥပညာကပြောပါတယ်။ဒီ Internetservice ကိုပေးနေတဲ့လူတွေကို registration လုပ်ဖို့နော်အဲ့ဒီသူရဲ့ business တဝတ်ဘာဝကလူထုတွေကိုဒီသူတို့စီပွားလုပ်ရတယ်သူကစီပွားလုပ်ချင်းဟာလူထုတွေပြန်တော့တာဝန်ခံမယ်သူ social response ခေါ်တော့ဗောနော်အဲ့ဒါလူမှုတာဝန်ခံသူတို့တာဝန်ခံမယ်အဲ့ဒါလူမှုတာဝန်ခံတဲ့နေရာမှာလူမှုတာဝန်ခံတဲ့နေရာမှာဒီ long term change တောင်ပျက်စီးသွားနိုင်တယ်ဒုက္ခရောက်တဲ့ဆင်းရဲတဲ့နဲ့တင်းရင်ဒီဟာလူတူတာတာဝန်ယူရမယ်အဲ့ဒီပုံမှာလည်းကျွန်တော်တို့ကဟိုထက်တွင်းစဉ်းစားပြီးတော့မှညနေတော့ဖို့တဲ့အစီအမံနဲ့ရှိပါတယ်ပြီးခဲ့တဲ့စက်တင်ဘာလ၄ရက်နေ့မှာထုတ်ပြန်လိုက်တဲ့တရားဥပဒေစိုးမိုးရေးစီမံချက်မှာအွန်လိုင်းလောင်းကစားတွေကိုတားမြစ်ထားကြပါရှိပါတယ်ညွှန်ကြားချက်ထုတ်ပြီးတဲ့နောက်အွန်လိုင်းဂိမ်းကစားတာကိုပိတ်ပေတားမြစ်ဖို့ IEC ကဌာနဆိုင်ရာအလုံးကိုညွှန်ကြားထားတယ်လို့ဆိုပါတယ်ဒါတွင်အပြင်လောင်းကစားပြုလုပ်သူတွေကိုထောင်တာချမှတ်အရေးယူနိုင်တဲ့လောင်းကစားဥပဒေတွေကိုလည်း IEC ကချမှတ်ထားပါတယ်online လောင်းကစားပြုလုပ်ထားကြောင်းပြစ်မှုထင်ရှားမယ်ဆိုရင်လောင်းကစားဥပဒေပုံမှန်19ကကြီအရထောင်တာအနည်းဆုံး6လကနေအများဆုံးတစ်နှစ်အထိချမှတ်နိုင်တယ်လို့ငွေဒဏ်လည်းချမှတ်နိုင်ပါတယ်ဒါရီအပြင် online လောင်းကစားပြုလုပ်သူတွေကိုငွေချီးတာဒါမှမဟုတ်ထောက်ပတ်ကြောင်းထင်ရှားမယ်ဆိုရင်လောင်းကစားဥပဒေပုံမှန်20ကကြီအရထောင်တာအနည်းဆုံးတစ်နှစ်ကနေအများဆုံး3နှစ်အထိချမှတ်နိုင်တယ်လို့ငွေတန်တွေလည်းချမှတ်နိုင်တယ်လို့ဖော်ပြထားပါတယ်။ online လောင်းကစားဂိမ်းလို့ပြောတဲ့အခါမှာ slot game, ငါးပြစ်ဂိမ်း, shakumi game, phe game, jwe game, ချက်တိုက်ဂိမ်းစတာတွေပါဝင်တခြား online game တွေဆော့ကစားတာတွေကိုလည်း
အရေးယူသွားမယ်လို့ IEC ကဆိုပါတယ်။ Greeny Bee အတိုင်းတာနဲ့လွိုက်ကုံမြို့မှာပကြံတဲ့မြို့နယ်အလုံးမှာဖုန်းလိုင်းအင်တာနက်လိုင်းတွေပြတ်တောက်သွားတာကြောင့် Starlink Internet ကိုပဲအားထားအသုံးပြုနေရတာပါ။ Starlink Internet ဝန်ဆောင်မှုပေးနေတဲ့ဆိုင်ဒါမှမဟုတ်နေရာတွေမှာ online လောင်းကစားပြုလုပ်တဲ့လူငယ်တွေအများဆုံးတွေ့ရတယ်လို့ဒေတာခန့်တူကပြောပါတယ်။ Okay, so we all ကျေးတင်တာအမျိုးမျိုးရှိပါတယ်ကျွန်တော်သိရတယ်ဒီမှာလဲတခါလေကျွန်တော်ကအကျွေးဆက်ဖို့ again ဆိုရင်လည်းအကျွေးဖို့များလာတယ်အဲ့လိုပုံမျိုးတရားဥပဒေစိုးမိုးရေးစီမံချက်ကိုအတိပေးထုတ်ပြန်ခဲ့တဲ့စက်တမလ4ရက်နေ့ကနေစက်တမလ24ရက်နေ့အတွင်းပြည်သူတွေကိုအတိပညာပေးလုပ်ငန်းတွေလှုပ်ဆောင်သွားမယ်လို့ IEC ကပြောဆိုပြီးတဲ့နောက်လက်ရှိမှာအတိပညာပေးလုပ်ငန်းတွေကိုဆောင်ရွက်နေတာရှိတယ်လို့ဒမော့ဆိုဒေတာခန်တွေစီကနေသိရပါဗျ။စက်တမလ25ရက်နေ့ကစလို့တာမြင့်ချက်ဖျောက်ဖျက်သူတွေကိုတော့တရားဥပဒေစိုးမိုးရေးဆိုင်ရာအဖွဲ့နဲ့အထူးတပ်ဖွဲ့တွေကိုအရေးယူဆောင်ရွက်ဖို့အတွက်လုတ်ပိုက်ခွေကိုအပြည့်ဝပေးသွားမယ်လို့ပြောပါတယ်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ပြင်းနေပြီဖရူဆိုမျိုးနဲ့အနောက်ဘက်ခြမ်းမှာရှိတဲ့ရွာတရွာမှာတော့မြေထပ်ပြိုမဲ့အနေရတွေကြောင့်ရွာလုံးကျွပြောင်းရွှေ့ရမယ်လို့အကူအညီပေးနေသူတွေနဲ့ရွာသားတွေကပြောကြပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါတယ်ဂရီနီပီဖရူဆိုနောက်ဘက်ခြမ်းဒေါ်လာစောကျွရအုပ်စုသွေးရှိကိုကိုရွာမှာစက်တင်ဘာလ10ရက်နေ့ကစပြီးဒီနေ့အချိန်ထိမိုးအဆက်မပြတ်ရွာသွန်းနေမှုကြောင့်ခမ်းမဆောင်တချမ်းစပကြီးတလုံးလူနေအိတ်၃လုံးပြိုကျပျက်စီးခဲ့ပါတယ်ဒီမြေပြုံမှုနောက်ဆက်သွဲအနေနဲ့တခြားနေရာတွေမှာမြေကြီးအကွက်ကြောင်းတွေပုံများလာသလိုရွာလေတက်တက်မှာလည်းအကွက်ကြောင်းတွေဖြစ်လာတဲ့အတွက်စစ်ပေးရှောင်တွေနဲ့ဒေသခံအင်တွေအရေးပေါ်ပြောင်းရွှေ့နေရတယ်လို့တွားရောက်ကူညီပေးခဲ့တဲ့အလူရှင်အမျိုးသမီးတယောက်ကပြောပါရယ်ကျွန်တော်တို့တက်ရလို့ရှိမယ်ကွက်ကားလေတက်တက်ပဲအဲ့ဒီတက်တက်မှာဘူထပ်ရွာလို့ရှိရင်တော့အဲ့ဒါအဲ့ညာနေထပ်ပြူတော့အဲ့ကလုံးတောက်ချီအောင်ကြောက်သွားမှာတပိုင်းတစပြူချခဲ့တဲ့ခမ်းမဆောင်ကလူနေအိမ်တွေရဲ့အပေါ်တောင်ဆောင်မှာဆောက်ထားတာကြောင့်နောက်ထပ်ပြူကျမဲ့မြေတွေကအိမ်တွေပေါ်ကျရောက်လာနိုင်တဲ့အပြင်ရွာရဲ့အောက်ပိုင်းမှာလည်းရေတိုက်စားမှုကြောင့်ဂလိုက်တွေဖြစ်လာလို့အရေးပေါ်ပြောင်းရွှေ့နေရတာလို့ဆိုပါရဲကိုကိုရမဒေတာခန်နေအိမ်၁၈လုံးလူဦးရေ၁၈၀ယောက်စစ်ပေးချောင်းနေအိမ်၁၉လုံးလူဦးရေ၉၀ယောက်စုစုပေါင်းလူဦးရေအယောက်၂၀၀နေထိုင်ကြပါရဲနေအိမ်တွေအရေးပေါ်ပြောင်းရွှေ့နေရတဲ့ကိုကိုရကဒေတာခန်တွေနဲ့စစ်ပေးချောင်းတွေအတွက်စားနပ်ရိက္ခာတွေလာရောက်ကူညီမှုရှိပေမဲ့အိမ်ဆောက်ပစ္စည်းတွေတန့်ရှည်ရေးလုပ်တဲ့အခါမှာတုံးရမဲ့ပစ္စည်းတွေတန်ချောင်းတက်တွေတူတွတ်ကျိုးပေါက်ပြားစတာတွေအရေးပေါ်လိုအပ်နေတယ်လို့ဒေတာခန်တွေကပြောပါတယ်လက်ရှိမှာတော့ဘေးကင်းနိုင်မဲ့နေရာတွေကိုအဲ့တချို့ဖြုတ်ပြီးပြောင်းရွှေ့နေကြသလိုရွာတစ်ပြက်လည်းတိဆောက်ဖို့ဆွေးနွေးမှုတွေပါလုပ်နေကြပြီလို့ဆက်ပြောပါတယ်ဒီကအဲ့ဒီရွာနဲ့လမ်းလျှောက်နိုင်ဝဲလောက်လမ်းလျှောက်နိုင်ဝဲလောက်ရှိတယ်သူတို့လည်းလမ်းပြနေရာပြရွှေ့ထားတယ်နောက်တမဲရွာအဲ့ဒီနေရာကိုရွာကတော့သူတို့ဒီအောက်စုမှုတွေနဲ့စီဝဲလောက်အောင်မပြောတယ်ဒါမဲ့သူတို့ရွှေ့တဲ့လူတွေကတော့အိမ်ကြီးချောက်အဲ့တချို့အိမ်ကြီးချောက်ပြီးတော့မှသူတို့အိမ်ကြီးတဆောင်းနေချောက်ကတော့ဘုကနေပဲရာကြီးရေးပြီးနေသူတို့အိမ်ချောက်သေးဒီနေ့အချိန်ထိမိုးတွေအဆက်မပြတ်ပြန်လဲရွာသွန်းနေတာကြောင့်နေအိမ်တွေမဖြုတ်ပြီးခင်မြေပြိုမှုတွေထပ်ဖြစ်လာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်တဘာဝဘေးကြောင့်ရေးပေါ်အခြေအနေတစ်ခုခုမှာအကူအညီတောင်းခံဖို့လိုအပ်ရင်ခရနီပီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့ပြည်ထရေးဌာနလူသားချင်းစာနာထောက်ထားရေးနဲ့ပြန်လဲထူထောင်ရေးဌာနတို့အပါအဝင်တက်ဆိုင်ရာမြို့နယ်နဲ့ဂျာကာလာအုပ်ချုပ်ရေးကောင်စီတွေနဲ့ဥပအုပ်ချုပ်ရေးကော်မတီတွေကိုဆက်သွယ်ပြီးအကူအညီရယူကြဖို့စက်တင်ဘာလ18ရက်နေ့မှာထုတ်ပြန်ထားပါတယ်မွန်ပြည်နယ်ထဲကလူမှုပတ်ဝန်းကျင်မှာရှိနေတဲ့မြေမြုပ်မိုင်းတွေကိုရှင်းလင်းပေးစီလုပ်ပြီးမိုင်းအန္တရာယ်အသိပညာပေးအစီအစဉ်တွေကိုပို့ချပေးဖို့ဒေသခံတွေကတောင်းဆိုနေကြပါတယ်။အန္တရာယ်ကဘလောက်ထိရှိနေပြီးဘသူတွေကတောင်းဆိုလိုက်တာလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်နဲ့ကရင်ပြည်နယ်အစတိုက်ပွဲဖြစ်ပေါ်နေတဲ့နေရာတွေမှာမြေမြုပ်မိုင်းနင်းမိပောက်ကွဲတဲ့ဖြစ်စဉ်တွေဆက်တိုက်ဖြစ်ပေါ်နေတဲ့အတွက်ခြံလုံငန်းဆက်လက်လုပ်ကိုင်ဖို့ကတရခံပြည်သူတွေအခက်ကြောင်နေရပါတယ်။တိုက်ပွဲပြင်းထန်နေတဲ့တံပြူစရာမြို့နယ်ရဲတကွန်ကျေးရွာအနီးတစ်ဝိုက်မှာဆိုရင်အောက်ကုလတတိယပတ်ကနေစက်တင်ဘာလဒုတိယအပတ်အတွင်းမှာမြေမြုပ်မိုင်းနင်းမိပောက်ကွဲတဲ့ဖြစ်စဉ်6ကြိမ်ထက်မနည်းဖြစ်ပွားခဲ့ပါတယ်။တရခံတွေကမြေမြုပ်မိုင်းနဲ့ပတ်သက်တဲ့အသိပညာမရှိတဲ့အတွက်အခုလိုမိုင်းအန္တရာယ်တွေကိုပုံမှုကြုံတွေ့နေရပြီးတော့တရခံတွေအတွက်မိုင်းအန္တရာယ်အသိပညာပေးအစီအစဉ်ပို့ချပေးဖို့လိုအပ်လာနေတယ်လို့
တံပြစရာတိတာခန်သူကခုလိုပြောပါတယ်။မြေမြောက်မိုင်းနဲ့ပတ်သက်တဲ့ပညာပေးသင်တန်းတွေကလူတိုင်းအတွက်လိုအပ်လာနေပြီးတိတာခန်တွေကမသိဘူးပေါ့လေဒီအချိန်နေမှာဆိုရင်ဘယ်လိုရှောင်ရမလဲ။တကယ်လို့ခြံသွားရင်လည်းရှောင်ရန်ဆောင်ရန်နီလန်းတွေကိုတိတာခန်တွေကအနည်းဆုံးသိထားသေးတယ်ပေါ့။လက်နဲ့ကန်အဖွဲတွေကထောင်ထားတာမှန်ပေမဲ့လည်းအမှန်တကယ်ထိတာကသူတို့မဟုတ်ဘူး။ပြီးတော့ကိုအနီနာမှာမိုင်းအန္တရာယ်ရှိတဲ့အတွက်တိတာခန်တွေအတွက်လည်းလုပ်ငန်းလုပ်ကင်ဖို့စိန်ခေါ်မှုတွေကြုံတွေ့နေရတယ်။အရင်ကမြေမြုပ်မိုင်းမရှိတဲ့နေရာတွေမှာစစ်သားအာဏာသိမ်းပြီးနောက်ပိုင်းဖြစ်ပေါ်လာတဲ့စီးရဲပလီပခါတွေကြောင့်မြေမြုပ်မိုင်းအန္တရာယ်ကပိုမိုဆိုးရွားလာပြီးတော့မိုင်းအန္တရာယ်ကိုတည်ရက်ခံပြည်သူတွေကရင်ဆိုင်နေရပါတယ်စစ်သားအာဏာမသိမ်းခင်ကာလကမိုအရက်ဖက်ဖွဲ့စည်းနဲ့မွန်ပြည်သိပါတီတို့ပူးပေါင်းပြီးတော့မိုင်းအန္တရာယ်အသိပညာပေးအစီအစဉ်ကိုလှောက်ဆောင်ခဲ့ပေမဲ့လည်းအာဏာသိမ်းပြီးနောက်မှာစစ်ကောင်စီရဲ့ကတ်တက်ပိတ်ပင်တာတွေကြောင့်မိုင်းဆိုင်ရာပညာပေးအစီအစဉ်တွေဆောင်ရွက်နိုင်ခဲ့တာမရှိပါဘူးလက်ရှိမှာတော့စီရေပလီပခဖြစ်ပေါ်နေတဲ့ဒေတာတွေမှာမြေမြောက်မိုင်းအပြင်စစ်လက်နဲ့အကျဉ်းချံပစ္စည်းအန္တရာယ်တွေကိုလည်းဒေတာခံတွေကရင်ဆိုင်ကြုံတွေ့နေရတယ်လို့မြေမြောက်မိုင်းအရေးဆောင်ရွက်နေသူတူကဆိုပါတယ်ဟုတ်အခုကပေါ့နော်ဒီစီရေဆိုင်ကပိုးရတာတိုးတိုးလာတာတွေ့ရတယ်ဒီပြီးတော့ဒီတက်ဘွဲဖြစ်သွားတဲ့နေရာကလည်းဒီဒေတာခံတွေနဲ့ဒီနီလာနေတယ်ဆိုပြီးတော့လည်းဒီမိုင်းအန္တရာယ်ပြင်ကိုဒီလက်နဲ့ကြီးနဲ့ပတ်သက်တဲ့မပောက်ကွဲဒီမပောက်ကွဲတဲ့စစ်ကြံလက်နဲ့ဒီစီးတွေရဲ့အလဲတွေပေါ့နော်ဒီဒေတာခံတွေကရင်ဆိုင်နေရတယ်အဲဒါကြောင့်ပေါ့နော်ဒီကျောင်းရံနဲ့ပတ်သက်ပြီးတော့ဒေတာခံတွေကဒီတင်တန်းပို့ချတာတွေရက်ခဲ့မယ်ဆိုရင်ပေါ့နော်သူတို့တွက်ကြတာများစွာထက်ကူပြောင်းနေတယ်ပေါ့မွန်ပြည်နယ်မှာအောက်ကုလအတွင်းကမြေမြုပ်မိုင်းကြောင့်တေဆုံးသူ2ဦးနဲ့ထိခိုက်ဒဏ်ရာရသူ20ဦးရှိပြီးတော့ပြီးလင်းကြိုက်ထိုးတံပြူစရမြို့နယ်တွေမှာမြေမြုပ်မိုင်းအန္တရာယ်ကိုအများဆုံးကြုံတွေ့နေရတယ်လို့သိရပါတယ်ရှင်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်စစ်ကောင်စီဟာရေးပေးသင့်ပြည်သူတွေအတွက်ဆိုပြီးတော့လက်အောက်ခံဌာနဆိုင်ရာဝန်ထမ်းတွေစီကနေအတင်းအကျပ်ငွေကြေးကောက်ခံနေတာတွေကိုလုပ်နေတယ်လို့နန်း CDM အတိုင်းဝိုင်းကတန်လွင် time ကိုပြောပါတယ်အသေးစိတ်ကိုတော့အင်မီဆန်ကပြောပြထားပါတယ်ရေးပေးသင့်ပြည်သူတွေရွက်ဆိုတဲ့အကြောင်းပြချက်နဲ့ငွေကြေးကောက်ခံတဲ့နေရာမှာဌာနမျိုးစားပုံမူတည်ပြီးယာရုအစင်းလိုက်အနည်းဆုံးကျပ်9000ကနေကျပ်3000ထိမဖြစ်မနေပေးဆောင်နေရတယ်လို့သိရပါတယ်ငွေကြေးကောက်ခံတဲ့နေရာမှာလဲဘယ်နေရာတွေကရေးပေးသင့်ပြည်သူတွေကိုငွေကြေးဖြစ်စီအသုံးဆောင်ဖြစ်စီဘယ်လိုပုံစံမျိုးနဲ့လှူဒန်းသွားမလဲဆိုတာချပြတာမရှိတဲ့အတွက်လက်တွေ့ရေးပေးသင့်ပြည်သူတွေစီရောက်မရောက်မသိရဘူးလို့နန်းစီဒီယံဝီဒီယံကပြောကြပါတယ်။နောက်အပြင်ကုန်စည်နှုန်းတွေအစမတန်မြင့်တက်ပြီးရတဲ့လစာနဲ့ခြွေတာစားသုံးနေရခြင်းရေးပေးသင့်ပြည်သူတွေကိုအကြောင်းပြပြီးငွေကြေးကောက်ခံတဲ့နေရာမှာစေတနာရှိသနောက်မသတ်မှတ်ပဲနှုံထားတစ်ခုသတ်မှတ်ကအတင်းကျပ်ကောက်ခံတာဟာမဖြစ်သင့်ဘူးလို့နန်းစီရီယံဝန်ထမ်းတိုင်းဝန်ကြားဝေဖန်မှုတွေရှိနေတာပါဝန်ထမ်းတူကတော့စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေဟာရတဲ့နဲ့မဖူးလုံတာကြောင့်အခုလိုအတင်းကျပ်ငွေကြေးကောက်ခံမှုကြောင့်အခုလိုက်စားမှုတွေတိုးလာမယ်လို့ပြောပါတယ်ကျွန်တော်တခြားဝန်ထမ်းတွေဒီသွားမှာကိုဘယ်လိုပဲရမယ်သူတို့နဲ့ဆက်နွယ်နေတယ်သူတို့ဒီမှာဝန်ဆောင်မှုလာယူနေတဲ့ပြည်သူစီကိုပဲပြန်ရောက်မှာပေါ့ခုလိုအကြောင်းမျိုးပြပြီးငွေကြေးအတင်းကျပ်တောင်းခံတာဟာသူ့လက်အောက်ခံတွေကိုအကြိလိုက်စားဖို့အတွက်တွန်းအားပေးတာဖြစ်တယ်လို့သူကဆက်ပြောပါတယ်လက်ရှိမှာတော့ဒေသတွင်းကပြည်သူတွေဟာရေးပေးသင့်ပြည်သူတွေကိုကူညီဖို့အတွက်ကိုတူကိုဒလိုက်လံလူခံပြီးငွေကြေးပြင်အစားအသောက်နဲ့သုံးဆောင်ပစ္စည်းတွေကအစားပေးပို့လူထမ်းနာတွေလှုပ်ဆောင်နေတာပါတဖက်မှာတော့စစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကဒေသတွင်းကလုပ်ငန်းရှင်တွေကိုခေါ်ယူပြီးရေးပေးသင့်ပြည်သူတွေအတွက်ဆိုကစက်တင်ဘာ21ရက်နေ့ကမော်လမြိုင်မြို့ပြည်နယ်ခမ်းမမှာအလှူငွေကောက်ခံပွဲပြုလုပ်ခဲ့ပါသေးတယ်။အဲ့ဒီအလှူငွေကောက်ခံပွဲမှာတော့မွန်ပြည်နယ်အနေနဲ့ယာကီတိုင်ဖွန်းမုန်တိုင်းကြောင့်ရေးပေးသင့်ပြည်သူတွေအတွက်အလှူငွေစုစုပေါင်း7,850ကျော်ရရှိခဲ့တယ်လို့ထုတ်ပြန်ခဲ့ပေမယ့်ဗေးနီးယားတွေကိုသွားရောက်လှူဒန်းပေးသွားမလဲဆိုတာထုတ်ပြန်တာမရှိပါဘူး။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။